ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီပေါ့ချန်နယ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်ပရိသတ်များရှင်အခုတစ်ခါတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အတန်းငယ်တဲ့မောင်လေးကိုတဲ့ချစ်သူတောင်းရတာသွေးဆုပ်ဖောက်ကောင်လို့သူစီကနုပြမှုရိကိုကရှာသွားတယ်လို့မျိုးလို့ဆိုလာရိလာနုထုံအကြောင်းပဲဖြစ်ပါရိမစ္စတိုရီစင်အင်တာနက်ရှင်နယ်မြန်မာရေးဒရိုက်တာတယောက်ဖြစ်တယ်လို့အောင်
မလို့လောက်တော့ဘူးလို့ထင်ပါတယ်နော်ပရိသတ်တွေအခိုင်အမာရရှိထားတဲ့လှန့်လူထုံကတော့အခုတခါမှလည်းအသက်ငယ်တဲ့မောင်လေးကိုချစ်သူတော်ရတဲ့အကြောင်းချစ်တဲ့ပရိသတ်တွေကိုပြောပြလာခဲ့တာဖြစ်ပါတယ်ကိုထက်တဲ့အသက်22နှစ်ငယ်တဲ့မောင်လေးကိုချစ်သူတော်ထားရတော့သူ့ရဲ့နှုတ်ပြမှုတွေကိုကိုကရသလိုမျိုးကိုကပို့ပြီးတော့နှုတ်သွားတယ်ဆိုပြီးတော့ပြောပြထားတာပဲဖြစ်ပါတယ်ပရိသတ်ကြီးများအတွက်ပြန်လည်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်ပရိသတ်တွေအားလုံးကအမှုပညာသတင်းလေးတွေကိုကြည့်ကြနေဆိုရင်တော့ကျမတို့ရဲ့ celepop channel လေးကို subscribe လေးနှိပ်ခဲ့ပေးပါဦးရှင်။အားလုံးလည်း .com video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။